Hello အားလုံးပဲမင်္ဂလာပါဒီ channel ကတော့ IELTS ဖြေမဲ့မိတ်ဆွေတွေအတွက်အကောင်းဆုံးတူရှင်းနည်းလမ်းတွေနဲ့ကူညီပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ဒါကြောင့်မိတ်ဆွေက IELTS ဖြေဖို့ရည်ရွယ်တယ်ပြီးတော့အချိန်တိုအတွင်းမှာ band score မြင့်မြင့်ကိုရနိုင်တဲ့နည်းလမ်းတွေကိုမြန်မာလိုပဲရိုးရှင်းတိရောက်စွာသိချင်တယ်ဆိုရင်တော့ဒီ channel ကသင်အတွက်အကောင်းဆုံးဖြစ်ပါလိမ့်မယ် subscribe လုပ်ထားခြင်းအပြင်အသစ်တင်သမျှတမိုးရှိတဲ့ tips တွေကိုမိတ်ဆွေကမလွတ်တမ်းသိရမှာဖြစ်ပါတယ်ရှင်ဒီနေ့ sharing လုပ်သွားပေးမယ့်အကြောင်းအရာကတော့ IELTS speaking ကဘာလဲပေါ့နော်ဒါမဲ့ဒီနေရာမှာအဓိကပြောချင်တဲ့ပေးချင်တဲ့ message ကတော့ဘယ်လိုအမှတ်ပေးသလဲဆိုတဲ့ဟာဖြစ်ပါတယ် IELTS ကexam တစ်ခုဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အပြင်မှာကျမတို့ပြောတတ်တယ်ကျွမ်းကျင်တယ်ဒါပေမဲ့စာမေးပွဲဖြေတဲ့အခါမှာအမှတ်ကောင်းတဲ့လူလည်းရှိတယ်လို့မကောင်းတဲ့လူလည်းရှိတယ်ပေါ့နော်တချို့ကျတော့ပါမှန်ပဲသိမတော်ဘူးဒါပေမဲ့ဖြေတဲ့အခါမှာအမှတ်ကောင်းတယ်ပေါ့ဒါမျိုးလေးတွေလည်းတွေ့ရတယ်ပေါ့နော်ဆိုတော့သူဘယ်လိုအမှတ်ပေးသလဲဆိုတဲ့ criteria တွေကိုသိထားမယ်ဆိုရင်ကျမတို့ကဒါကို approach လုပ်တဲ့အခါမှာနိမ့်မှန်နဲ့ approach လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ IELTS speaking မှာကျမတို့၃ပိုင်းရှိတယ် part 1 2 3ပေါ့နော်အစအဆုံးကြာချိန်ကတော့10မိနစ်ကနေ15မိနစ်ကြာလောက်ရှိတယ်အဲ့တော့ပုံမှန် average အပြင်ကတော့12မိနစ်13မိနစ်ပေါ့နော်12 to 13 minutes လောက်ကြာတယ် part 1မှာဆိုရင်သူကကိုယ်နဲ့ပတ်သက်တဲ့ဒီ personal မေးခွန်းလေးတွေမေးတာမျိုးလေးတွေပုံများတယ်ဥပမာဆိုရင်ထားပါတော့နော် what's your hometown နော်do you like your hometown why or why not နော်ဒါမျိုးလေးတွေနောက်တစ်ခါ do you live in a house or a flat နော်အဲ့ဒါမျိုးလေးမေးတယ်နောက်ခုနောက်ပိုင်းဆိုဘာတွေမေးနေလဲဆိုရင် do you like traveling by car ဟုတ်ပြီနော်ဒါလောက်ရတာကြိုက်သလားတခုခုလောက်ရတာကြိုက်သလားအဲ့ဒါမျိုးတွေမေးတယ်နောက် subject တွေနဲ့ပတ်သက်တာတွေမေးတယ် like do you like science ပေါ့နော် do you like mathematics နော်အဲ့ဒါမျိုးတွေမေးတယ်ဒီခါလေးကျရင်လည်းနေ့စဉ်သုံးအကြောင်းအရာတွေဖြစ်တဲ့ဥမာ do you use headphones နော် headphones or earphones เนาะဒါမျိုးလေးမေးတယ်เนาะဒါတွေကတော့ part 1မှာကိုနဲ့ရင်းနှီးပြီးသားများသောအားဖြင့်တော့ပေါ့နော်ကိုနဲ့ရင်းနှီးပြီးသားအကြောင်းအရာတွေကိုနဲ့ပတ်သက်တဲ့အကြောင်းအရာတွေမေးလို့ရှိပါတယ်အဲ့တော့ part 1မှာtopic လေးတွေကနှစ်ခုသုံးခုလောက်တော့ပြောင်းတယ်ပေါ့ခုနပြောသလိုကိုယ့်ရဲ့ hometown အကြောင်းနည်းနည်းနှစ်ခုလောက်မေးမယ်ပြီးရင်ကိုကြိုက်တဲ့ဟာလေးတွေပေါ့နော် traveling by car လားဒါမှမဟုတ် do you like sweet food เนาะ sweet ပေါ့နော်ဒါတွေကြိုက်သလားဒါမျိုးလေးတွေမေးတတ်တယ်အဲ့လိုပေါ့နော် topic လေးတွေကပြောင်းပြီးမေးခွန်းနှစ်ခုလောက်စီမေးတယ်ဆိုတော့အားလုံးပေါင်းတော့မေးခွန်း8ခုလောက်တော့ရှိတာပေါ့နော် topic လေးဟိုရောက်ဒီရောက်ပေါ့သူအဲ့လိုညက်ပြီးတော့မေးလို့ရှိတယ်နောက် part 2ပေါ့နော် part 2ကတော့ဗာလဲဆိုရင်ကျမတို့ cue card လို့လည်းသူသိကြတယ်ဒီသူကမေးခွန်းလေးတွေကိုเนาะစာရွက်လေးပေါ်မှာသူကတခါတည်းရေးထားပြီးသားသူပြောစီခြင်းတဲ့အကြောင်းအရာတွေကိုအောက်မှာတခါတည်းပါပြီးသားပေါ့နော်ဥပမာထားပါတော့เนาะ describe a cafe you like to visit เนาะဆိုရင် coffee ဆိုင်တစ်ဆိုင်အကြောင်းပေါ့နော် describe a cafe you like to visit ဆိုတော့ coffee ဆိုင်တစ်ဆိုင်အကြောင်းဆိုသူကအောက်မှာဘယ်နေရာမှာလဲเนาะဘယ်လိုစားတောက်တွေရတယ်လဲဘာကြောင့်အဲ့ဒီကိုသွားရတာကြိုက်တယ်လဲစသဖြင့်ပေါ့လေသူပြောစီခြင်းတဲ့အကြောင်းအရာအောက်မှာ prompts လေးတွေပေးထားတယ်เนาะကျမတို့ကအဲ့ဒါကို10မိနစ်အချိန်ရမယ်အဲ့10မိနစ်အတွင်းမှာဘယ်လိုစီကာစင်ကပြောမလဲဆိုတာကို prepare လုပ်ပေးဖို့လိုတယ်ပြီးတာနဲ့အချိန်ပြည့်သွားပြီဆိုရင်သူက times up ပေါ့နော်ဆိုပြီးတော့နော် you can start your answer ပေါ့အဲ့ခါကျရင်ဒီ2မိနစ်ပေါ့နော်2 minute talk ကိုတယောက်တည်းပြောရမှာဖြစ်ပါတယ်တယောက်တည်းပြောရတာဖြစ်တဲ့အတွက်သူကexaminer ကိုမှားလို့ထောက်ပေးတာတွေပြန်ပြီးတာတွေဒါတွေမရှိဘူးကိုကဒီမေးခွန်း card ရဲ့ examiner ကိုလည်းကြည့်ရမယ်ကိုပြင်ဆင်ထားတဲ့เนาะဒီ brainstorm ချလုပ်ထားတဲ့စာရွက်ကိုလည်းကြည့်လို့ရတယ်မေးခွန်းလည်းကြည့်လို့ရတယ် examiner ကိုလည်း eye contact ပေးနေဖို့လိုပါတယ်เนาะစာရွက်ကိုကြည့်ပဲကြည့်ပြောတာမဟုတ်ဘဲနဲ့ပေါ့နော်ဒီနေရာမှာသူကနည်းနည်းလေးတော့ challenging ဖြစ်တယ်ဒီခါလေးကျရင်ကိုကပြောချင်တာတွေများသွားပြီးတော့2မိနစ်ကပြည့်သွားတယ်ဒါပေမဲ့သူပြောစီခြင်းတဲ့မေးခွန်းတွေကအကုန်မပြီးသွားဘူးကိုကအရှိမပြောတာမှရှည်သွားတယ်များသွားတယ်ဒါကြောင့်အကုန်မပြီးသွားဘူးမေးခွန်းတွေကျန်သွားတယ်ဆိုတာမျိုးဖြစ်တတ်တယ်ဒါမှမဟုတ်လေကိုကတခါလေးကျရင်နည်းနည်းစိတ်လောပြီးတော့ပြောလိုက်တာ2မိနစ်ပြောရမှာကို1မိနစ်ကျော်လေးမှပဲပြီးသွားတယ်အချိန်ကလည်းမပြည့်သေးတော့ examiner ကလည်းဘာမှမပြောဘူးသူကလည်းကိုပြူးပြီးတော့ကြည့်တယ်ကိုကလည်းကြောက်လန့်နဲ့သူပြန်ပြီးတော့သိရမလားကြည်နေနဲ့ရင်းနေရတဒိန်းခုံလာရတယ်ပေါ့နော်ဆိုတော့အဲ့လိုအဖြစ်အပျက်တွေကလည်းရှိပါတယ်အဲ့တော့များများ practice လုပ်ထားဖို့လိုတယ်ကျမတို့အနည်းဆုံးတော့10မိနစ်နဲ့45စက္ကန့်စာလောက်ကိုအမြဲတမ်းအကျင့်လုပ်ထားဖို့လိုပါတယ်နော်နောက် intro လေးနဲ့ conclusion လေးနဲ့ပါအောင်ထည့်ပြောပေါ့နော်ဒါဆိုရင်တော့2မိနစ်ကလှလှပပလေးအချိန်ကလည်းကွက်တီနဲ့ဝင်သွားမယ်ပေါ့နော်ဒါတော့ practice များများလုပ်ထားမယ်အပိုင်းဖြစ်ပါတယ်နောက်တတိယတစ်ပိုင်းကတော့ discussion အပိုင်းပေါ့နော်သူကတော့ဒီ part 2နဲ့ဆက်တဲ့မေးခွန်းလေးတွေကိုမေးလို့ရှိပါတယ်ဥပမာခုန part 2ကစားတောက်ဆိုင်ပေါ့နော် restaurant တို့ cafe တို့မေးထားတယ်ဆိုရင် part 3မှာနော်ထားပါတော့နော် what type of foods are more popular in your country ပေါ့နော်traditional food တွေလားဒါမှမဟုတ်လဲ fast food လားပေါ့အဲစသဖြင့်ပေါ့နော်အဲ့လိုမျိုးလေး part 2နဲ့ဆက်ပြီးတော့ part 3မှာဆက်ပြီးတော့မေးလို့ရှိပါတယ်
နော်ပြီးရင်တစ်ခါတလေကျရင် part 3 မိခွန်းတွေက writing task 2နဲ့လေအဲ့လိုပုံစံမျိုးတွေပေါ့နော်ဖြေရတာဒါစက္ကန့်30လောက်အတွင်းမှာဖြေရတာဒါပေမဲ့ပြောရတဲ့ topic ကြီးကတစ်ခါတလေကျရင်နည်းနည်း discussion လုပ်ရတဲ့ topic ကနည်းနည်းကြီးနေတာမျိုးတွေလည်းဖြစ်တတ်ပါတယ်နော်ဒါကတော့အကြမ်းမြင်အဖြစ်ပြောမယ်ဆိုရင် speaking မှာ3ပိုင်းရှိတယ် part 1ကတော့အဲ့လိုကိုယ်နဲ့ဆိုင်တဲ့ personal question လေးတွေလာတယ် part 2ကတော့အကြောင်းအရာမျိုးမျိုးလာတတ်တယ်တခါတလေမှာ your favorite politician တို့ဘာလို့အဲ့ဒါကြီးလဲလာတယ်နောက်ပြီးတော့ခုနကတော့လိုမျိုးcafe တို့ဘာလို့နေရာတစ်ခုခုအကြောင်း descriptive ပြောခိုင်းတာလည်းဖြစ်နိုင်တယ်နောက်ပြီးတော့ဒီအဖြစ်အပျက်တစ်ခုခုပေါ့နော်အဲ့ဒါမျိုးကိုလည်းပြောခိုင်းတာမျိုးရှိပါတယ်နော်ဥပမာထားပါတော့ a difficult decision that you made ပေါ့နော်အဲ့ဒါမျိုးဆိုလဲဒါခက်ခဲဆုံးဖြတ်ချက်ချခဲ့ရတဲ့အချိန်တစ်ခုပေါ့ဒါမျိုးလေးတွေလည်းမိတာတွေ့ရပါတယ်ဆိုတော့ question စီကတော့အမြဲတမ်း practice လုပ်ထားမယ်ဆိုရင်တော့အကောင်းဆုံးပါနော်နောက် part 3ကတော့ဒီ part 2နဲ့ဆက်ဆက်ပြီးတော့ part 2မှာပြောရတဲ့အကြောင်းအရာနဲ့ဆက်ဆက်ပြီးတော့general ဖြစ်တဲ့ question တွေပေါ့နော် general question မျိုးတွေ writing လိုမျိုး question မျိုးတွေပြီးတတ်ပါတယ်နော်ဆိုတော့ကျမတို့ကမေးတဲ့မေးခွန်းတွေသိသွားပြီဆိုတော့သူဘယ်လိုအမှတ်ပေးလဲသိရမှာပေါ့နော်သူကလေစာမေးပွဲသွားဖြေလိုက်တာနဲ့တော့သူက band 1ကနေစရတယ်သူလိုတာဘဲဥတော့꿰တယ်ပေါ့နော်အဲ့တော့သွားဖြေလိုက်တာနဲ့တော့ band 1ကနေစရတယ်ဒါပေမဲ့ဒီမှာကျမအမှတ်ကိုရနိုင်သလောက်ပေါ့နော်မြင့်များနော်ရစီခြင်းတဲ့ဆန္ဒကြောင့်ဒီမှာအရှိစာမျက်နှာအောင်ကျမထည့်မထားတော့ဘူး band 6 7 8 9ဆိုတာလေးစာမျက်နှာကိုပဲပြထားတယ်ပေါ့နော်ဆိုတော့စာမျက်နှာမှာကြည့်ရတာနည်းနည်းရှုပ်ရက်ခတ်ပါတယ်အဲ့တော့ကျမအသေးစိတ်ပြန်ရှင်းပေးမယ်နော်အဲ့တော့ပထမတစ်ချက်ကဘာလို့တာလဲဆိုရင်ကျမတို့ fluency and coherence ဆိုတာလိုပါတယ်သူကလေဒီ IELTS question တွေကတော်တော်လေး systematic ကြတယ်လို့ပြောလို့ရတယ်ဥပမာ fluency ဆိုတာကတော့ဒါအထင်ငေါ့မရှိပေါ့နော်မေးတဲ့မေးခွန်းကိုအထင်ငေါ့မရှိပြည်ပြစ်စွာပြန်လည်ဖြေဆိုနိုင်စွမ်းပေါ့လေဒါပေမဲ့ဖြေနော်ကိုကစကားပြောနိုင်တယ်အင်္ဂလိပ်လိုပြောနိုင်တယ်ကျွမ်းကျင်တယ်ဆိုတိုင်းလည်းအရှိကြီးကြီးလျှောက်ပြီးပြောနေလို့တော့မရအောင်နောက်မှသူကဘာနဲ့ထိန်းထားလဲဆို coherence နော်ဆက်ဆက်မှုလည်းရှိရမယ်မေးခွန်းကမေးထားတယ်လည်းအချိတ်ဆက်ရှိရမယ်ပေါ့နော်okayအဲ့တော့အခုဒီမှာဆိုရင်ထားပါတော့နော် so what's your hometown ပေါ့ဆိုရင်example အနေနဲ့ဖြေပြမယ်နော် so what's your hometown ဆိုရင် okay my hometown is Yangon and I was born and bred here နော်ဒီမှာပဲမွေးတယ်ဒီမှာပဲကြီးတယ် I was born and bred here and Yangon is a cosmopolitan area so we can enjoy diverse cultures နော် cosmopolitan ပေါ့နော်ဒီမျိုးပေါင်းစုံရှိတဲ့အတွက်ကြောင့်မို့လို့ diverse culture နော်အမျိုးမျိုး cultures အမျိုးမျိုးခံစားလို့ရတယ် and it is a vibrant city ပေါ့နော် vibrant ဖြစ်တာကြတော့ဒီ lively ဖြစ်တာ vibrant ဖြစ်တာပေါ့နော်အဲ့တော့ကျမသာဆိုဒီလိုဖြစ်မယ်ပေါ့ပြန်ပြောမယ်နော် so I was born and bred here in Yangon and it is a cosmopolitan area so we can enjoy diverse cultures we can say that it's a vibrant city နော်အဲ့လိုသုံးတာပေါ့နော်ဒါတော့ sample တစ်ခုအနေနဲ့ပြောပြတာပါနော်အဲ့တော့မေးခွန်းမေးပြီးတာနဲ့ fluency လည်းရှိရမယ်နော်နောက် coherence ပေါ့မေးခွန်းနဲ့ဆိုင်တဲ့ဖြေလည်းဖြေရမယ်နော်ဟုတ်ပြီနောက်တစ်ချက်ကကြတော့ပါလဲဆိုတော့ lexical resource နော် lexical resource ကကြတော့ vocabulary တွေလည်းကောင်းအောင်ကျမတို့သုံးနိုင်ရမယ်ဒါကြောင့်ခုနရှိမှာဆိုရင်ရိုးရိုးတန်းတန်းပဲရန်ကုန်တစ်လုံးပဲပြောသွားတာမျိုးမဟုတ်ဘဲနဲ့ cosmopolitan တို့နော်နောက်တစ်ခါဒီ vibrant ဖြစ်တယ်လို့ diverse cultures တို့ဒါတွေကျမထည့်သွားတယ်ပေါ့နော်ဒါမှမဟုတ်လို့ဥပမာရန်ကုန်မဟုတ်ဘူးတခြားနေရာတစ်ခုပေါ့နော်ဒီပို့ပြီးတော့ close to nature ဖြစ်တဲ့နေရာပေါ့ရန်ကုန်ကတော့ဘာပဲဖြစ်ဖြစ်ဒါ concrete jungle လေဟုတ်တယ်မလားနော်တိုက်တာတွေနဲ့ပဲများနေတာပေါ့ကိုနေတဲ့နေရာလေးကဒီလိုသဘာဝနဲ့နှီးစပ်တဲ့နေရာမျိုးဆိုရင်ဒီမှာ lexical resource အနေနဲ့ဘာတွေထည့်လို့ရမလဲ okay in my surrounding နော်ထားပါတော့နော် in my surrounding we can feel the nature of we can feel the nature ပေါ့နော် for example we have breathtaking view နော် breathtaking ဆိုတာအသက်ရှူမလောက်စရာပေါ့နော် breathtaking view breathtaking လို့ပြောရင်လည်းပြောဒါမှမဟုတ်လည်း picturesque landscape ပေါ့အဲ့လိုပြောလိုက်လည်းရတာပဲနော်အကြီးကားတမျှနာတော့ပေါ့နော် we have picturesque landscape with rolling mountains နော် rolling mountains ပေါ့တောင်တန်းတွေရှိမယ် and greenish lakes နော်ရေကန်လေးတွေလည်းရှိတယ်ပေါ့နော်အဲ့တော့တောတောင်ရေမြေလေးရှိတယ်ပေါ့ဒီလိုမျိုးပြောမယ်ဆိုရင်ပုံမှန်ပဲပြောတာထက်စားလို့ရှိရင် lexical resource အနေနဲ့ဥပမာ beautiful လို့ပြောမယ်အစားခုန breathtaking လို့နော် picturesque တို့ဘာလို့သုံးရတယ်ပေါ့နော်ရိုးရိုး hilly regions တို့နော်we have a lot of mountains တို့ဒီလိုမျိုးပဲပြောမယ်အစား rolling mountains ပေါ့ဒီလိုသုံးရတယ်နော်ဒါလေးတွေကဒါ lexical resource မှာအမှတ်ရအောင်လို့ပိုလှတဲ့စကားလုံးလေးနဲ့အစားထိုးပြီးတော့သုံးသွားတဲ့ပုံစံပါနော်နောက်တစ်ချက်ကတော့ဘာလဲဆိုတော့ grammatical range and accuracy ဟုတ်ပြီ grammar ပါအောင်ပြောရမယ်ဟုတ်ပြီအဲ့တော့ဒါခုနအဖြေကိုပဲကျွန်မပြန်ပြောမယ်ခုနဒီမေးခွန်းပေါ့နော်
the what's your hometown ကိုပဲကျွန်မဒီ grammar ပါအောင်လို့ပြန်ဖြေမယ်ပေါ့ဒါဆိုရင် I was born and bred here ကတော့ပေါ်မှာခုနကတည်းကပြောထားတယ်ပေါ့နော်ဒီမှာပဲမွေးတယ်ဒီမှာပဲကြီးတယ် passive ပါတာပေါ့နော် passive pattern နဲ့ပေါ့နော် collocation အတွဲပေါ့ born and bred နော်ဒါလေးလည်းပါတယ်ပေါ့နော်ဒါဆိုဒါ grammar မှာပါတာပေါ့ဒီထက်ပိုပြီးတော့ grammar ပါအောင်ပြောချင်ရင်တော့နော် so I have been living here throughout my life နော် have been living ဆိုတော့ present perfect continuous နဲ့သုံးထားတယ်နော်မွေးကြရဒီမှာပဲနေလာတယ်ပေါ့နော်တောက်လျှောက်တိတ်ကနေစပြီးခုချိန်ဒီတောက်လျှောက်ဖြစ်လာတဲ့ present perfect continuous ကိုသုံးထားတယ်နော်ဒါမှမဟုတ်ရင်လည်းဒီလိုသုံးလို့ရတာပဲနော်ရန်ကုန် used to be the capital of Myanmar နော် used to ရဲ့အဓိပ္ပာယ်ကအရင်ကဖြစ်ခဲ့တာလीအခုမဟုတ်တော့ဘူးနော်အဲ့ဒါကို used to နဲ့သုံးတယ် usage ပေါ့နော် grammar usage ပေါ့ဟိုတချင်းလေးကွာဗာလဲ we don't talk anymore နော် like we used to do နော်ဆိုတော့အရင်ကလူတို့နှစ်ယောက်စကားမပြောတော့ဘူးအရင်ကလူမခေါ်တော့ဘူးဟောနော် like we used to do နော် we don't talk anymore သိရဟုတ်အဲ့ချင်းနော်ဆိုတော့ဒီမှာဆို grammar အရာဗာပြောသွားလဲဆိုရင်နော်အရင်ကတော့ capital city ပေါ့အခုတော့မဟုတ်တော့ဘူးနော် but it's still a commercial area ပေါ့နော်ဒီလိုလေးဆက်ပြောလို့ရတယ်အဲ့တော့ဒီမှာဆို grammar အနေနဲ့ used to ကိုသုံးကြသွားတယ်I was born and bred ဆိုတာလေးပါမယ်ဟုတ်ပြီနော် I've been living here throughout my life နော် present perfect continuous ကိုသုံးပါတယ်ဒါဆိုဒါ grammar ပါအောင်ဖြည့်တယ်ပေါ့နော်ဟုတ်ပြီနောက်တစ်ချက်ကတော့ pronunciation နော်အသံထွက်တွေမှာပြီးသားရမယ်နော်ဥပမာခုနပြောသွားတဲ့အထက်မှာဆိုရင်နောက်ထပ်အသံထွက်ကိုနော်အတန်ထွက်ပြီးသားအကြောင်းကိုပြလို့ရတယ် link sound တွေနော် final sound တွေကျွန်မအဲ့ဒါတွေရှိမှပြောခဲ့ပြီးပြီပေါ့နော်အတန်တွေအကြောင်းလေ link sound တွေ final sound တွေဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လိုသွားလို့ရမလဲဆိုရင်ဥပမာထားပါတော့နော်okay so ရန်ကုန်နဲ့ပတ်သက်ပြီးဘာပြောလို့ရမလဲဆို first of all နော် first of all ဒါပေမဲ့သုံးလုံးကိုကျွန်မအတန်ချိတ်ပြီးတော့နော် first of all နော်ပထမဦးဆုံးအနေနဲ့ပြောချင်တာကတော့အဲ့ဒါမျိုးပေါ့ဒါဆိုကိုကအတန်ထွက်တွေပြီးသားကြောင်းပြလို့ရတယ် link sound တွေကျွမ်းကျင်ကြောင်းကိုကပြလို့ရတယ်နော် first of all နော် it's a cosmopolitan area အဲ့ဒါမျိုးပေါ့နော် first of all နော်ရှေ့မှာချိတ်လို့ရတယ်နောက်ဥပမာ pronunciation လို့ပြောရင်တချို့က accent နဲ့မှားတယ် accent ကကြတော့အတန်ထွက်ကိုပြောတာလေယူလီသိန်း accent ပေါ့နော်ဥပမာထားပါတော့ British accent နဲ့ပြောတာလားနော်American accent နဲ့ပြောတာလား Australian accent နဲ့ပြောတာလားဒါမျိုးတွေကိုထင်မှားကြတယ်ဒါပေမဲ့အဓိကဒီ IELTS မှာအဲ့လို accent ကြီးကိုအတင်းတူပပြီးတော့မတူအောင်အတင်းလုပ်ယူပြီးတော့ပြောနေတဲ့ပုံစံနဲ့ပြောစရာမလိုဘူးအဓိကတော့ pronunciation ပေါ့နော်အတန်ထွက်တွေမှန်မှန်ကန်ကန်ရှိတယ်ဆိုရင်အဆင်ပြေပါတယ်ဥပမာသချင်းကိုပြောတာမျိုးဆိုရင် music နော် K တန်နဲ့သုံးတယ် music ပဲမဟုတ်နော် music K တန်နော် music နော်အဲ့ဒါမျိုးလေးပေါ့အတန်ထွက်တွေပြအောင်သွားမယ်ခုနအပေါ်မှာဆိုကျွန်မ rolling mountains နော် mountain လို့အတန်မထုံနော် mountains နော် rolling mountains နော် mountains လို့အတန်ထွက်တယ်အဲ့လိုမျိုးပေါ့နော် pronunciation လေးတွေကိုမှန်အောင်လို့သုံးပေးနိုင်တယ်ဆိုရင်ရပါတယ်နော်ဟိုလိုကြီးအရင် American အတန်ကြီးပေါက်နေမှာ British အတန်ကြီးပေါက်နေမှာဆိုတာမျိုးမလိုပါဘူးနော်အဲ့ဒီ criteria လေးချက်ကိုကျမတို့ကကျွမ်းကျင်ပိုင်းနိုင်တယ်ဆိုရင်နော်စာမေးပွဲမှာလည်းအမှတ်ရပါလိမ့်မယ်တချို့ရှိတယ်လေဖြေနိုင်လားလို့မေးလိုက်ဟာအကုန်တော့ဖြေခဲ့တာပဲဖြေနိုင်တယ်ပေါ့အဲ့လိုတော့ပြောတယ်ဒါပေမဲ့ result ထွက်လာရင်အမှတ်မကောင်းဘူးဆိုတာသူဒီ criteria တွေနဲ့မိအောင်မပြောခဲ့ဘူးပေါ့နော်အဲ့တော့ကျမတို့ကအခုမိတ်ဆွေတို့ကဒီကိစ္စတွေကိုကြိုသိသွားပြီဆိုတော့ကြိုတင်ပြီးတော့ပြင်ဆင်ထားမယ်နော်ပြန်ပြောမယ်နော်ဒီမှာနော်ဒီ criteria ၄ချက်ပါပဲ fluency and coherence ကောင်းရမယ်အဲ့မှာမှ band 6နဲ့ band 9ကဘယ်လောက် fluency ရှိတယ်ဘယ်လောက် coherence မိအောင်ပြောနိုင်လဲဆိုတဲ့ပုံမူတည်ပြီးတော့နော်ဒီrepetition နည်းနည်းနဲ့တွေ့လား9မှာဆိုပါတယ်နော် speaks fluently with only rare repetition or self correction self correction ဒီလည်းတစ်ချိန်လုံးလုပ်နေလို့တော့မရဘူးအဲ့တော့self correction နဲ့နည်းနည်းပထမတစ်ခါပြောကြတဲ့ဟိုမှန်အောင်တစ်ခါလေး break ထဲမှန်အောင်သွားမယ်ပေါ့နော်နောက် repeated words တွေမပါဘဲနဲ့เนาะစကားလုံးတွေကိုတစ်မျိုးပြီးတစ်မျိုးမျိုးစုံပြောင်းပြီးတော့သုံးသွားနိုင်ရမယ်ပေါ့နော် lexical resource မှာဆိုလည်းအဲ့လိုပဲเนาะ full flexibility and precision ပေါ့နော်အတိအကျလေးတွေကိုပြောချင်တဲ့စကားလုံးကိုတိတိကျကျပုံဖော်နိုင်တဲ့ဟာလေးတွေပြောနိုင်ရမယ် idiomatic language တွေเนาะ idioms တွေသုံးနိုင်ရမယ် naturally and accurately เนาะသုံးလို့ရတယ်တချို့လာမေးကြတယ် IELTS မှာเนาะ idiom တွေထည့်သုံးလို့ရလားဆိုရပါတယ်เนาะ idiomatic language တွေထည့်သုံးလို့ရပါတယ်เนาะနောက်ပြီးတော့ grammatical range and accuracy ပေါ့เนาะဆိုတော့ grammar တွေကလည်းဒါ naturally ဖြစ်ရမယ် appropriately ဖြစ်ရပါမယ်เนาะအဲ့တော့ grammar လေးတွေလည်းကောင်းရမယ်ပေါ့เนาะနောက် pronunciation မှာဆိုရင်လည်းပဲဒါတည်တည်ချာချာမှန်မှန်ကန်ကန်နဲ့เนาะဒီမှာဆိုရင် effortless to understand เนาะအတင်းအားစိုက်ထုတ်ပြီးတော့ပြောတာမျိုးလည်းမဟုတ်ဘဲနဲ့တာမန်ပဲပုံမှန်ပဲအတန်ထွက်လေးမှန်မှန်ကန်ကန်ဖြစ်ရင်ပြီးတာပဲပေါ့เนาะဟုတ်ပြီเนาะဆိုတော့ဒီလေးချက်ကိုမမေ့ပါနဲ့ fluency and coherence
lexical resource vocabulary ပေါ့နော် lexical resource ကနောက် grammatical range and accuracy နောက်တစ်ချက်ကတော့ pronunciation ပါနော်အဲ့ဒီလေးချက်နဲ့ပြောသွားမယ်ဆိုရင်ရပါတယ်နော်အခုဒီအဆုံးသတ်ထိကြည့်ခဲ့ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်သိချင်တာမေးချင်တာတစ်စုံတစ်ရာရှိတယ်ဆိုရင်လည်း comment မှာခြိုင်ခဲ့နိုင်ပါတယ်ကျွန်မနောက်ပိုင်းဆက်ပြီးတော့တင်သွားပေးမယ့်ဗီဒီယိုတွေမှာအလင်းသင်လို့နောက် suggestion လေးတွေထည့်သွားပေးမှာဖြစ်ပါတယ်နောက်ပြီးတော့မိတ်ဆွေကအခုဒီ part 1 2 3 3ပိုင်းမှာဆိုရင်ဘယ်ပိုင်းကမိတ်ဆွေတွေအခက်အခဲရှိနေသလဲပေါ့နော်အဲ့ဒါလေးတွေလည်းရေးခဲ့ပေးနိုင်ပါတယ်နော် thank you ပါ